တကန်းစီပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါဒီနေ့အင်္ဂါနေ့ဆိုတော့ကျွန်တော်တို့တွေကကျွန်တော်ရဲ့ညီကိုတွေကနေကျွန်တော်တို့သဘောကျရတဲ့သူတွေရောပရိသတ်တွေကတွေ့ကျင်နေဆိုပြီးတော့တောင်းဆိုရတဲ့သူတွေရောခေါ်ပြီးလေးရှိရယ်ဖိတ်ခေါ်လေးရှိရယ်ဒီနေ့မှဆိုလို့ရှိရင်လည်းရခိုင်လာတဲ့ညီကိုမင်းသားနှစ်ယောက်တည်းတယောက်ကိုဖိတ်ခေါ်ရတာပေါ့နော်ဟုတ်ကဲ့ခုနောက်ပိုင်းမှဆိုလို့ရှိရင် तू တိကျဆောင်မှုတွေပြင်တော့တခြားပရိသတ်တွေထပ်ပြီးတော့တင်ဆက်ပေးစရာအများကြီးရှိရယ်ဒီအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မေးချင်တယ်ပြီးတော့ထုံးစံအတိုင်းသူ့ရဲ့ခန်းစားချက်လေးတွေနဲ့သူ့ရဲ့တခြားအကြောင်းအရာလေးလည်းမေးဖို့ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီနေ့ကိုမင်းသားဖိတ်ခေါ်ရပါခင်ဗျာအဲ့တော့ပရိသတ်တွေတွေ့ရအောင်မယ်ကိုမင်းသားကြောက်ပြပါအောင်ခင်ဗျာလာပါဗျာဟုတ်ပါပါဟုတ်ပါပါโอเคไกด์ซูခန်းလေးကိုရလာတော့ကျွန်တော်တို့8 out တော့မယ်ကောလုံးမြန်မာဘက်ကမေးတော့မယ်ကျွန်တော်တို့ဗျာမြန်မာဘက်ကရှောင်ထွက်တော့မြန်မာဘက်ကဟုတ်ကဲ့အဲ့လိုအဲ့လိုရွတ်တော့ကြာတယ်နော်ဟုတ်ကဲ့အဲ့တော့မေးရသူကပို့ပါမေးနိုင်မလားရှောင်နေသူကရှောင်နိုင်မလားဟုတ်ဒါပေမဲ့လောလောဆယ်ကမနေ့ကမှခေရပြန်လာဆိုတော့ပင်မန်းနေတဲ့အချိန်မှာပို့ရအငိုက်ဖမ်းဖို့ရမလားဟုတ်တိတ်မစင်းစားနိုင်ဘူးမဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးလားဒီခါပဲလားဆိုလို့ရှိရင်အဝါအိတ်လာရောရလားဆိုတော့ဟုတ်ကဲ့ပါအာပထမအဦးဆုံးကတော့ပေါ့အဲလက်ရှိလှုပ်ရှားမှုတွေကျွန်တော်တို့စိတ်ဝင်စားပရိသတ်တွေကလည်းအခုနောက်ထပ်ပရိသတ်တွေဖန်တီးမှုတစ်ခုတွေနဲ့တင်ဆက်မယ်လို့လည်းကြားရတာဆိုတော့လေအဲ့ဒီအကြောင်းလေးကိုအာခုသူကတော့ကျွန်တော်အရှိမတော့ဟိုကားရိုက်တယ်ပေါ့ဗီဒီယိုရိုက်တယ်အဲတိကျဆောင်လုပ်တယ်အခုတော့ကျွန်တော်နောက်ထပ်ပရိသတ်နဲ့ယင်းကြီးနောက်ထပ်တွေ့မဲ့တစ်ခုပေါ့လူမညာလောက်တစ်ခုအဲ့ဒါတရှင်းွယ်ကိစ္စပါတရှင်းွယ်ကိစ္စကျွန်တော်အဲ၄နှစ်လောက်လို့ရှိပြီ၄နှစ်လောက်ရှိပြီဆိုတော့ဟိုကိုယ်ကလည်းလေးနေတာရော challenge တွေလေးတာရောအဲ့လိုဒီဘက်ကဒီဘက်နဲ့ရှုပ်ရှက်ခန့်တာ၄နှစ်လောက်ကြာသွားတာအဲ့ဒီတရှင်းွယ်လေးကျွန်တော်2015ထဲမှာတော့ထွက်မှာပါအော်ထပ်ဖြစ်မှာမဟုတ်ထွက်မှာပါထွက်မှာတေချာထပ်ဖြစ်မှာလို့ပြောစဉ်းစားတာတော်တော်ကြာနေပြီထွက်မှာပါတနေ့ထွက်မှာဆိုတော့အဲဟိုပါဘောအခုဘာဖြစ်ကျွန်တော်တို့ဒီမြန်မာနိုင်ငံမှာ online နေလဲဒီ online store တွေလဲတော်တော်လေးဟိုဖြစ်လာဆိုတော့ပြည်သက်ကိုအရင်နားဆင်လို့ရအောင်လို့နှစ်ပုတ်တော့ကျွန်တော်တကြံမတိုင်ခင်ပေါ့ဒီ၄လမှမတိုင်ခင်တော့နှစ်ပုတ်ကိုတော့ online အဲ့လို news store တခုခုမှာတင်ပြီးတော့ရောင်းဖို့တော့အဲ့ဒါလေးရှိပါတယ်ဟုတ်ဟုတ်ဒါဆိုလို့ရှိရင်ကိုမင်းသွေးဆိုပြီးအားပြရပြိတ္တတွေအတွက်ကတော့အခုကလည်းလကုန်တော့မယ်ဖေဖော်ဝါရီရောက်တော့မယ်ဆိုတော့တိတ်မဆတော့ဘူးတလနှစ်လအလုံးစုံအေးပေါ့တလနှစ်လလောက်ပေါ့ဒါမဲ့ကျွန်တော်ဟိုကိုမင်းစောပေါ့ဘီဇင်ဆွဲတဲ့ကိုမင်းစောနဲ့တော့ဆွဲမယ်ကိုမင်းစောကိုပဲတော့ကနေလေးပဲထိုးပေးရမလားဘာပဲလုပ်ပေးရမလဲအဲ့လိုပဲလုပ်ရတော့မလို့ဟုတ်ကဲ့ဟုတ်ကဲ့ပါကိုမင်းသွေးလာမယ်ဆိုတော့ကျွန်တော်စိတ်ဝင်စားတဲ့တစ်ခုရှိရယ်ကိုမင်းသွေးရပဲအနေအေးရလားဒါမှမဟုတ်အနေတိုင်းပြီးရလားမသိဘူးနည်းနှလုံးသားကြီးနဲ့ပတ်သက်ရင်သတင်းတိုးတိုးကြတာမကြားမိဘူးလို့ပြောရအဲ့ဘာဖြစ်လို့မဖြစ်လဲဒီနေပြီဟာဟာဟုတ်ပါဦးကဘာလဲဆိုတော့ဟိုကျွန်တော်လည်းလူပဲလေထားပါလေရေးစားထားခဲ့ပါကျွန်တော် channel ဘု channel ထဲမှာလည်းကျွန်တော်ပြောပြခဲ့ပါဟုတ်ထားခဲ့ပါပါဒါမဲ့ဟိုဟိုရင်မထားခဲ့ဘူးတာပဲဖြစ်ပါ။အော်တိတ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 ်ကျောင်းလုံးကထားခဲ့ဘူးပါလေ။အခုနောက်ပိုင်းအဲ့လိုလဲဟိုလူစောတယ်ချိတ်ကြတယ်ကြိုက်ကြတယ်ကွဲကြတယ်ပေါ့ဆိုတော့အဲ့လိုလည်းရှိပါသေးတယ်။တိတ်တိတ်ကြီးဖွက်ထားတာမရှိပါဘူး။အဲ့တော့ချိတ်ကြတယ်ကြိုက်ကြတယ်ကွဲကြဘယ်နှခါလောက်ရှိလဲဗျ။ရှိတယ်ကျွန်တော်၄ခါခါလောက်တော့ရှိပါဘူး။၄ခါခါလောက်ရှိ။၄ခါခါလောက်အခုလက်တလုံးရအောင်။ဘယ်အဲ့အဆင့်၃ခုရဲ့ဘယ်အဆင့်ပါလဲပေါ့နော်ချိတ်ကြတယ်ကြိုက်ကြတယ်ကွဲကြတယ်ဘယ်နေရာအခုကျတော့အေးစစ်စစ်ပါပဲ။အေးစစ်ပါအေးစစ်တိတိငင်ငင်နေထားပါဘူး။ဟိုအေးစစ်ဆိုအေးစစ်လေးချိန်ရလဲချိန်လိုက်ကြအေးစစ်ချိန်ကြလဲချိန်လိုက်ဒါတော့စဉ်းစားဖို့ပေးလိုက်တာပါဟုတ်ပါပြီအဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့သွားနေကြတိုင်းပေါ့နော်အဲ့လိုချစ်ကြတဲ့အကြောင်းတွေကစိတ်ဝင်စားတယ်ဟို၄၅ခေါက်ဆိုတော့အတွေ့အကြုံလာတယ်တစ်ခုနဲ့ခုတော့တူမှာမဟုတ်လေအဲ့တော့မှကိုထူးထူးခြားခြားအဲဒီ propose လုပ်ခဲ့တာအဖြစ်တောင်းခဲ့တာဒါမှမဟုတ်ချစ်ခွင့်ပံဖို့ကြိုးစားခဲ့ရတဲ့ဟာလေးများမှတ်မိတယ်အောင်မှာခက်ခက်ခက်အဲ့လိုမျိုးတော့ရှိရဦးပါတယ်ဥမာဆိုကြပါလို့ဟိုရဒရမာဆန်တော့ဗျာကော်မလေးအဲ့လိုပေါ့ကော်မလေးတယောက်ပေါ့လေဟုတ်ကဲ့ဟုတ်အဲ့တော့အဲ့လိုဟိုရဲစကားပြောလို့ရှိရင်ဟိုအဲ့တော့မသိဘူးဗျာမသိဘူးဆိုတာလေကျွန်တော်နေရလာလို့ပို့ဆိုးတယ်အဲ့တော့အမျိုးသမီးတွေကိုကြောက်တဲ့ရောပါလို့ပဲပြောတယ်ကျွန်တော်ပြောတယ်ဟုတ်လားဟုတ်ပါဟုတ်ကဲ့ဟုတ်တယ်အဲ့လိုမျိုးလေးချစ်လက်ချစ်တယ်ကြောက်လဲကြောက်တယ်ဟုတ်တယ်အဲ့လိုကြောက်တဲ့ရောရှိတော့အဲ့လိုသိမပြောရဲမဆိုရဲပေါ့ကျွန်တော်ဟုတ်အဲ့တော့အဲ့လိုပေါ့သူ့ကိုလည်းတော့မပြောရဲဘူးဘုံကလည်းရောအမွေရဲမှာသူ့ကြည့်အဲ့လိုမျိုးပေါ့အဲ့ဒါပဲလားသူတိရောတိလိုက်ရလားသူထိုင်းရှိပြီးတော့နောက်ဆုံးသားမှာသူ့ဟာသူတည့်မလားဟိုအဲ့လိုကဟိုဖုန်းလည်းမရှိဘူးလေဟုတ်ပြီတော့အပေါ်ကတော့ပဲအဲလှုပ်ပါဘူးဘာဖြစ်လဲညာပြေတော့ဒရမ်မာလေးပေါ့ဗျာဟုတ်ကဲ့အဲ့တော့အခုအဆင်ပြေသွားလာပြီတော့အဲ့တော့အဆင်ပြေဘူးနောက်ပိုင်းနောက်ဝိုင်းကြမှာသူ့ဟာသူအဆင်ပြေသွားနောက်မှတစ်ဖြစ်ပြောရဲသွားတာအဲ့ပေါ်ကတော့အဲ့လိုပဲပြောဟုတ်ပြီးတော့အခုနောက်ပိုင်းကြတော့လေ IT ရဲ့ technology တွေထွန်းကားလာပြီဆိုတော့ဖုန်းတွေပါရှိသွားပြီဖုန်းတွေပါရှိသွားပြီ Facebook တွေပါရှိသွားပြီဆိုတော့နောက်ပိုင်းမှာဒီလိုမျိုးထွန်းကားလာတာကိုယ့်ရဲ့ဒီလိုမျိုး propose ထုတ်တဲ့လမ်းကြောင်းပါဘယ်လိုမျိုးအထောက်အပံ့ပြုရဲရောရှိသွားကိုအထူးကတော့ဘူးဗျာကျွန်တော်ကဟိုပြောလို့ပြောတာမဟုတ်ပါဘူးဒါကိုလည်းစဉ်းစားကြည့်ရလေဟုတ်
လို့အရင်တော့ဆိုလို့ရှိရင်စားလေးပါလေးပေးကြတယ်ကျွန်တော်တို့ဟုတ်တယ်စားလေးရေးပေးကြတယ်အဲ့ဒီကလည်းပျောက်သွားပြီလို့ကျွန်တော်ဟုတ်တယ်ဟုတ်ပါဘူးရတာအဲ့လိုပြီးရင်တော့ပို့ပြီးတော့ဟိုရိုမန်တစ်ပုံစံတော့နော်ဟုတ်တယ်ကျွန်တော်အဲ့လိုပဲထင်တယ်ဟိုအဲ့လိုလေးမိုက်ပါတယ်အဲ့လိုချစ်ခွင့်ပန်တဲ့နေရာမှာစားပေးရတော့အကျိုးဆုံးပေါ့အဲ့လိုပေးရတာကြိုက်တယ်နောက်ပြီးတော့စကားပြောလို့ရှိရင်အဲ့လိုလေကျွန်တော်ဖုန်းနဲ့ပြောတာတဲ့ကျွန်တော်ကိုယ်ပိုင်ခံစားကြတယ်ဟုတ်ဟိုဖုန်းနဲ့တော့ရေစကားတကယ်ချင်းအနေနဲ့ကတော့ပြဿနာမရှိဘူးရတာပြောလို့မရဘူးဖုန်းနဲ့ပြောတာယူကျွန်တော်သိပြီတော့ဟုတ်တယ်ဟုတ်တယ်ပုံကြောင်းမြန်ချင်းနဲ့တွေ့ပြီတော့ပြောလာအဲ့ဒါပို့ပြီးတော့ပို့လေးလက်တာပေါ့အေးပို့ပြီးတော့ဟိုလေးလက်နေတယ်သူ့ရဲ့ reaction လည်းကြည့်တယ်အေးပေါ့အေးပေါ့အဲ့လိုလေးတော့ဖြစ်မထင်းနဲ့ကျွန်တော်ဟုတ်တယ်ပါတော်တော်အခုရီးသားထားခဲ့ဘူးလေဆိုတော့ရီးသားကိုထားခဲ့တာရီးသားကထားတယ်ရီးသားထားခဲ့တာများတယ်ဗျာရီးသားဒီမှာကျွန်တော်များတော့ပြီရီးသားဖြစ်ပါတော့ရောအဲ့တိုင်းပဲထားခဲ့ခဲ့တာပါစိတ်ရင်းဝင်သွားပြီပါကိုလည်းအေးစိတ်ရင်းအဲ့လိုပဲပြောပါမလို့ club တက်ဝင်လို့ရဟုတ်ကဲ့ပါကိုခုချိန်မှာဆိုရင်တော့ကိုကပြည်သူချစ်တဲ့အနေနဲ့ရှင်တယောက်မင်းသားတယောက်ဖြစ်နေတယ်ဆိုအားလုံးကချစ်ခင်ပါသေးကြပါတယ်ဒါပေမဲ့လူငယ်ဘဝမှာဆိုရင်ကိုယ်နေနဲ့ချစ်ခွင့်ပန်ခဲ့ပေမဲ့လည်း response မကောင်းတဲ့တုတ်ပြန်မှုတွေနဲ့ငယ်တုတ်ပြန်ခဲ့ရဘူးလားခင်ဗျအဲ့လိုမျိုးတော့မရှိဘူးဗျဟုတ်အဲ့ဒီဟာကြတော့ကံကောင်းတယ်ကံကောင်းတယ်ဟိုလည်းကံမလေးကြည့်ရပေါ့ဟိုအဲ့လိုလည်းမဟုတ်ဘူးဘယ်လိုပြောရမလဲဟိုကလေဟိုသိပြီးတော့ကျွန်တော်မိခင်အပေါင်းအသင်းသိမရှိဘူးဟုတ်ကဲ့မပေါင်းတာပါပေါ့လေဟိုကံမလေးကံမလေးထားတယ်ဒီလောက်ပဲตุ๊ดตังเงินยังရှင်းရှင်းပဲဒါပေမဲ့ကျွန်တော်အဲ့လိုမျိုးဟိုမိန်းလေးများစုနဲ့တိတ်မပေါင်းရဘူးဆိုတော့ဟိုဘယ်လိုပြောရမလဲမိန်းလေးတွေတွေ့တော့လန့်အဲ့လိုဟုတ်ကို့ကောင်မလေးကလွဲလို့ပေါ့အဲ့လိုမျိုးကလည်းလန့်တော့အမျိုးသူတွေညာကျွန်တော်အဲ့လိုပတ်သက်ပဲချက်တော့တိတ်မရှိဘူးဟုတ်ဒါဆိုလို့ရှိရင်ကို့နဲ့တွေ့တဲ့သူတွေဆိုလို့ရှိရင်တော့ကို့ကိုတိတ်ပြီးတော့တုံးဝင်တူမှာမဟုတ်ဘူးပေါ့နော်ဟုတ်တယ်အဲ့လိုပဲပြောရမယ်အဲ့လိုပဲပြောရမယ်ဟုတ်တော့နားမရှိတာတွေရတယ်အဲ့လိုဘော်ဒါတွေပဲရှိတယ်ဘော်ဒါတိုင်းမှာမိန်းလေးတွေနေတယ်ဟုတ်ဟုတ်ယောက်ျားလေးတွေပဲဆိုတော့တုံးဝင်တူတဲ့လူတွေကတွေ့ဘူးလားတူပါတယ်အဲ့ဒါသိကြလားအမျိုးသမီးညာဒီတိုင်းပါပဲလေဟုတ်လေဒီတိုင်းပါပဲပြောလိုက်ပြောလိုက်ကျွန်တော်လည်းတဲ့မလားဟိုယောက်ျားလေးတယောက်နဲ့ကိုမသိတယ်နဲ့သွားလို့ရှိရင်ဘာလဲအနည်းဆုံးကတော့အခွင့်လို့ထားပါတယ်ပဲပြောပြောဘယ်သူလဲလို့မေးလို့မေးတာဟုတ်ကဲ့အနည်းဆုံးအနည်းဆုံးသူ့ဘက်ကလည်းတဲ့မလားသွားလို့ရှိရင်ဘယ်သူလဲမင်းမဆိုတော့တည့်ရတိုင်းပေါ့ဗျာဟုတ်ကဲ့အပီချီပီချီပီချီအဲ့လိုလိုရှိပါတော့အဲ့တော့ဘလူးကိုင်းတူအဲ့ဒါသိကြလားအဲ့ဒါသိကြလားအဲ့ဒီနေရာတွေရအောင်လားဒါတော့ရူးသတော့ကောင်းတော့တကယ်အတူယူကြလို့ပါဘလူးကိုင်းတူရူးသတော့ကောင်းဆုံးပါပဲဟိုကို့ဘကယူသားနေပဲကြီးကြီးဒါပေမဲ့ဟိုအများနဲ့ယူသားနေတော့မကောင်းဘူးလေတော်တော်ကျွန်တော်ကြည့်ရတယ်စမ်းတော့အေးပီချီပီချီလေးဆိုလို့ရှိရင်နားမညူတော့ဘလူးကိုင်းတူတယ်အရှင်ကကျွန်တော်တော့ဘယ်လိုပြောလို့ရှိရင်ဟိုတိတ်အဲ့လိုခေါင်းထဲမှာစတိုးတိတ်မလို့ဘူးဗျဟုတ်ဟိုကိုမန်ရဲ့ကိစ္စကျွန်တော်ပြောလိုက်တယ်ဆိုပြီးတော့သူပြောနေတာပြောကိုမန်ရဲ့ကိစ္စပြောဘူးကစတိုးတိတ်မလို့အဲ့လိုတော့ဖြင်းချင်းလိုက်တယ်နားလည်လားနားမလဲဘူးလားအဲ့နှခုံးတခုံးပေါ့နားမလဲဆိုတော့ထိုက်ရှင်းတယ်နားမလဲထိုက်ရှင်းတယ်အဲ့လိုအဲ့လိုတိတ်ပြီးတော့လေအဲ့လိုကျွန်တော်ခေါင်းထဲမှာအဲ့လိုထားပါတော့ဘော်ဒါနဲ့ဖြစ်ဖြစ်ဒီမျိုးသမီးနဲ့ဖြစ်ဖြစ်စတိုးသူတွေနဲ့မှာကျွန်တော်လည်းပတ်သက်ပြီးစတိုးလုပ်တာလည်းကျွန်တော်မကြောက်ဘူး။ဟုတ်ကဲ့။ကျွန်တော်လည်းအဲ့လိုသူများပတ်သက်ပြီးစတိုးမလုပ်တာဘူး။အဓိကဖွင့်ပြောလိုက်တာ။အေးအဲ့လိုတည့်ပြောလိုက်တော့ကျန်နေနောက်ပိုင်းမှာပို့ပြီးတော့ဆိုင်ခဲ့တယ်။အဲ့လိုအဲ့လိုတကယ်ကြမ်းလည်းမဆိုအဖုထည့်တွေရှိမယ်။ဟုတ်တယ်။ဒီခုဆိုရင်အဖုထည့်တွေရှိမယ်။ကျွန်တော်စတိုးသိပ်လို့ကိုင်နေရတာပဲ။တော်သူလည်းနားလိုက်ပြီးလက်ချောပါ။အားကြစရာတော့တွေ့တယ်တော့အေးပါကွာလို့ပြောပြီးတော့နောက်တစ်ချက်ရလိုက်။ဝင်မတွေ့ရတော့မတွေ့ရတော့ဟုတ်ကဲ့။အဲ့ဆိုလို့ရှိရင်ကျွန်တော်တို့ yes no မေးခွန်းတွေလည်းမေးကြရရှိတယ်။ဒါတော့အများကြီးမေးလိုက်ရတဲ့အတွက်နည်းနည်းအမောပြေလို့ရလို့နော်။ဟုတ်ကဲ့ပါ။အဲ့တော့ကို yes no ရတော့ကိုထမင်းစားပွားလဲဆိုရင် yes မစားသေးဆိုရင် no ဒါအလွယ်ဆုံးလေဟုတ်ကဲ့ဟိုအဲ့လိုမျိုး yes လဲမဟုတ် no လဲမဟုတ် maybe ဆိုရင်ဈာချလိုက်ဒါဒါအလွယ်ပြပြတာပေါ့နော်တကယ်အဲ့လိုမေးခွန်းတွေဟုတ်ကြမှာဟုတ်မယ်စစပြောတော့လေပါလားအလစ်ဖမ်းပါလင်းငိုက်လေလင်းငိုက်လေအမြန်လေးတော့ပြပေးပါကိုအဲ့ကြောင့်မှကျွန်တော်လုံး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 လင်းငိုက်တည်ရအောင်လင်းငိုက်လေခုချင်းကြည့်ရတော့အားကျစရာတွေပဲဒီဘက်က no ဒီဘက်က yes ဟုတ်ပြီโอเคအစင်းနေမယ်နော်โอเคကိုပြပြလို့မရအောင်တော့ yes ရေလို့စလို့မယ်ဟုတ်ကိုโอเคကိုโอเคကြိုက်တဲ့အချင်းဆိုရင်တပုတ်တည်းကိုထက်ခါထက်ခါနားထောင်လေးရှိတယ်ကို yes တွေနဲ့ပတ်သက်လာအစင်းကြီးလေးရှိတယ်ရှူးရှူးပေါက်ပြီးစက်ပြတ်တက်ဖို့တစ်ခါလေးမေးဦးတယ်မနေ့ရထားမှာရမ်းပြေးလေးရှိတယ်ဟိုးကြာကြီးပြောရင်စိတ်ညစ်တယ်အခုယူစားနေရဖြစ်ထားတယ်အာရှိရောရမ်းလည်းဖြစ်တာဗာပြေးကိစ္စရင်ပြေးတယ်မေးကြည့်ရအားနေမှာပြေးပြေးပဲကျောင်းတော့မျက်နှာရမ်းပြောင်းလို့ရတဲ့သူတကယ်ကြီးလို့တကယ်ကြီးလို့အရင်ချက်တယ်အာဖက်ရှင်ကိုအရင်စိတ်ဝင်စားလည်းမရှိဘူးဒေါသထွက်ရင်တခုလောက်အောင်မကျင်တတ်တယ်အရင်အားလာတတ်တယ်စက်တန်းရဲ့ဘဝအဆင်ပြေတာများတယ်တစ်ခါလေကွန်းစားတတ်တယ်ရေချိုးကန်ကြီးကြရင်ရေချိုးနေတော့တချင်းနှစ်ဘုတ်လောက်တော့အော်ဆိုပြီးသားပဲရေခဏခဏတောက်အောင်ပြင်းတယ်အချက်တွေကမကောင်းခဲ့တူပါ yes အစားစားပြီးရင်တော့ရထိုးသွားမှကျင်တတ်တယ်ဖုန်းအားသွင်းမှုအပြင်းကြီးလေးရှိရယ်
။ညာဘက်ရုပ်ရှင်ကြည်ကြီးနဲ့မနဲ့မိုးလင်းသွားခဲ့ဘူးလေ။ကောင်းပါလေးအများကြီးရှိမှတယောက်တည်းလမ်းလျှောက်အောင်ရှက်တယ်။ဒါတော့ဒါပေမဲ့ကိုမင်းသားဖြစ်လာရင်တော့ကောင်းလေးကြာအများကြီးလမ်းလျှောက်အောင်ရှက်ရဲဆိုတာဘယ်လိုမျိုးဆိုအားအဲ့ဒါလေးဘယ်လိုပြောရမလဲ။ကောင်းပါလေးကိုပြန်မေးဘူးလေကျွန်တော်။ဟုတ်။ကင်မရာရှိမှကျွန်တော်ကင်မရာထောင်ထားပြီးတော့ဟိုအိုင်ဒင်လောက်ဆိုကျွန်တော်လှုပ်ရဲတယ်။ဟုတ်။ကင်မရာဘာမှမရှိဘူးဥမာဆိုရပါတော့ကျွန်တော်တို့ဟိုတခုခုပေါ့လေပွန်းတစ်ခုပွန်းတိုင်းပဲတစ်ခုပြောရတာပေါ့အဲ့လိုဆိုလို့ရှိရင်လူအများကြီးတွေကကိုယ်ထိုင်ကဟိုလောက်တော့တော်တော်ဝေးတယ်ပေါ့ဟုတ်အဲ့အဲ့တော့တော့မလားဘယ်သူမှမရှိဘူးကိုယ်ပေါ်လာရရှိရတာတယောက်တည်းပဲပါလေအဲ့လိုအဲ့လိုအဲ့လိုဆိုင်ကိုရှိရပေါ်လာလိုက်ရှာနော်အဲ့ကင်မရာအဲ့လိုမျိုးရှိရကျွန်တော်ရှင်တော့တော့တော့ရလာအော်ကင်မရာတော့အဲ့လိုမျိုးရှိမှသိမကြောက်ဘူးတယောက်တည်းတော့ပါနည်းလန်ဟုတ်ကဲ့ခင်ဗျာပြီးတော့ဆိုတာနောက်ဆက်တွဲတည်းကျွန်တော်ဆက်ပြီးတော့သိကျင်တယ်ဆိုတာ yes no ပေးပါရခင်ဗျာအချစ်အတွက်ကံမကောင်းခဲ့သူဆိုရဲဟာလေကျွန်တော်တို့၃ယောက်ကလည်းဒီထဲမှာပါတော့နည်းနည်းလေးပြောပြဘလို့နီးလေးကံမကောင်းခဲ့တာလဲဆိုတာဘလို့ပြောရမလဲဗျာအဲ့ဒါဟုတ်ရှိရလေဟိုလူရာမင်းကရတာမလို့လို့ပါဟုတ်လေဆိုတော့အဓိကတော့ဟုတ်ပါဘူးခုနကကျွန်တော်ပြောသလိုဟိုရထားခဲ့ဘူးလေဒါမဲ့အဲ့လိုပျော်ရွှင်ရတာကတော့ကစားဖြစ်တာပုံများတယ်ဟုတ်ကဲ့ကျွန်တော်ကဟိုနောက်ပြီးတော့အဲ့လိုမျိုးကြီးတိတ်စိတ်ရှည်တယ်လို့ပြောသိမပေါ့အဲ့လိုတူတူဟိုကိုဘယ်လိုပြောမလဲတော့နည်းနည်းအရင်ကနည်းနည်းချူချားလိုက်ဆိုတာလေဟိုမိန်းမနဲ့ပတ်သက်ပြီးတော့ပြောတာပါဟုတ်ကဲ့ပါအဲ့လိုနည်းချူချားဆိုတော့သူတို့ဆန္ဒနဲ့မဖြစ်စည်းပေးနိုင်တာတော့ပါလို့လေရှီကောင်းရှိမှာပေါ့လေဟုတ်ကဲ့အဲ့ဒါအကြောင်းထင်ပါတယ်ဟုတ်ကဲ့ပါဒေါသထွန်းတခုခုလုံးအောင်မှကျင်းတယ်ဆိုတော့ဘာလုပ်လဲဟင်ကိုဟောအဲ့လိုဆိုလို့ရှိရင်ကျွန်တော်ကတစ်ခါကြားလို့ရှိရင်ကျွန်တော်ဝုန်းလိုက်ကြတော့ကျဲဟောဝုန်းလိုက်ကျတယ်ခုနကကျွန်တော်ပြောကျွန်တော်အဲ့လိုစိတ်တော့ကြိတ်ပြီးတော့ကျွန်တော်အဲ့လိုမခံတော့ကျွန်တော်လုံးစာကြီးရတာကအဲ့လိုတခုကိုယ့်အသားကနောင်လို့ကိုလို့ဝင်တော့အဲ့လိုတခုပြပောက်တာလို့ပါတော့အဲ့လိုမျိုးကြီးလုံးလေးရှိပါတော့တကယ်ကြီးကြောက်ပြောနေရအောင်ထိုးလိုက်တယ်လက်ညှိုးနေလက်ညှိုးမျက်စောင်းမို့လို့တော်သေးအောင်မျက်စောင်းမို့ဟုတ်ကောနောက်တစ်ခုပဲမေးကျွန်တော်ကဒီကျောင်းတော့အရန်မျက်နှာပြောင်းနေဆိုတော့ဘလိုမျိုးတွေပြောင်းတာကိုမတိရအောင်နော်သူကပြောအခုအဲ့ဒါကတော့အောက်တယ်ဗျကျွန်တော်ကျောင်းတော့ဆိုအဲ့လိုလေဆံမတွေအစကျွန်တော်ကဟိုဆိုကြပါလို့ကျွန်တော်နောက်တစ်ခုဒီမှာတက်လို့တက်တော့လေဒီလည်းတက်ခဲ့ဘူးတော့အငငယ်ကြီးလည်းပေါင်းသေးများရှိဘူးအမျိုးကပြောင်းလဲဆိုအဲ့လိုဘယ်လိုပြောမလဲဟိုနောက်တာလို့တငငယ်ချင်းတွေနောက်တယ်ပြီးတော့ဟိုဆံမတွေဆိုလည်းနောက်တယ်နောက်ပိုင်းဆံမတွေလည်းကိုယ်လည်းအဲ့လိုတခုခိုင်းဖို့ဟေးဆိုလို့ရှိရင်ကိုယ်နာမည်တန်းခေါ်တဲ့အဆင့်တွေဖြစ်ကုန်အဲ့လိုဆိုအဲ့လိုဘယ်လိုပြောမလဲဟိုပြပြလေးနေတဲ့သဘောဖြစ်ပါလေဟုတ်ကဲ့ဟုတ်အဲဒါလူငယ်ဘဝပဲနော်အခုကအခုအဲ့လိုမျိုးပြောင်းတက်တော့မှာပြောင်းပါတယ်ကျွန်တော်သူ့ကပြောရတယ်ဗျအပြောရဆိုတော့လေကျွန်တော်လည်းဒါပြန်ပြန်ပြောသိရတာပါဟုတ်ကဲ့ဟုတ်ခုနကပြန်မတွေ့လို့ရှိရင်လည်းဥမာဆိုချောက်ပေးသက်တယ်ရောဟုတ်ကဲ့ပါခင်ဗျမင်းတို့တင်းနေနေအနားလည်းမကပ်ရဲဘူးလို့ဘုဘောင်ကျွန်တော်အဲ့လိုလေးနေနေဒါကြားလို့ရှိရင်ဟိုကျွန်တော်စဉ်းစားတယ်ဗျကျွန်တော်ကအရန်သင်ကင်းအရန်လှုပ်တယ်ဟုတ်ဆိုတော့ဘေးကခေါ်နေကြားရပါကြားအဲ့ခုကမျက်မှောင်ကြုံပြီးစဉ်းစားတယ်အဲ့လိုအချိန်မှတွေ့တာဖြစ်ပါလိမ့်မယ်အဲ့လိုဟုတ်ကဲ့ပါဟိုကျွန်တော်အကုန်လုံးပေါ်မှာဘယ်သူ့ပုံမှာမဆိုပါဟုတ်ဟိုပေါ်ရွေးခင်းမိပါပဲလို့ဟုတ်တယ်နော်ဟောစာဖတ်သူ channel ရိုက်တွန်းဆိုလို့ရှိရင်လည်းအဲ့လိုမျိုးပဲစာအုပ်တွေအရန်ဖတ်တာအများကြီးတော့အေးပြောရတဲ့ဟာတွေကလည်းအရန်အဲ့တော့စိတ်ဝင်စားအောင်ကောင်းတယ်အခုကဘာစာအုပ်ဖတ်လဲအခုလောလောဆယ်တော့အဲ့လိုစာအုပ်ကြီးတော့တိတ်မဖတ်ဖြစ်ဘူးဗျအခုလောလောဆယ်ဇန်ညွန်းတွေဖတ်ဖြစ်တယ်အလုပ်တည်းပြီးတော့ဟိုဘလို့ဟိုအရင်နတ်နတ်ထဲကအဲ့လိုတခုခုပေါ့ဟိုအဲ့လိုအဲ့လိုမျိုးလေးဖတ်ဖြစ်တယ်ဟုတ်ဟုတ်ကဲ့ပါဒါဆိုပြောရရင်များဟောဆိုကျွန်တော်ခဏလေးနားယူပါရင်အခုရဲ့ဒီ Facebook page ရှို့ကျွန်တော်တပ်ပုံလေးရဆူရတာလေးရှိတယ်ဒီကြောင်းလေးနဲ့ပြန်ပြီးတော့ထပ်ပြီးတော့အေးအောင်အောင်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ကွန်မင်းသွင်းတဲ့ဒီနေ့တွေ့နေတာပါပြီးသွားလို့ရှင်ပြန်လာခဲ့ပါအောင်ခင်ဗျ